ရဲတပ်မတော်တန်းစာလက်နှက်ငယ်နေကြမှာနှမငယ်အင်းနေကိုယ်ပြားတဲ့အချိန်မှာရက်ဆိုင်သွားတာပါအခုချိန်မှာအဲ့ဒါကိုဖြည့်ရှင်းနိုင်မှုအတွေ့စ조사နေတယ်ပြန်ခေါ်ရလို့ထင်ပါတယ်ဒါပေမဲ့သူတို့ရဲ့မတူတဲ့နေငယ်အမင်းနေကိုတော့ဖြည့်ရှင်းနိုင်လားမထိုင်လားဆိုတာကျွန်တော်စောင့်ကြည့်အောင်မှာဖြစ်ပါလားသူ Union Eco 1 2 3ပေါ့ဗျာ3ဆိုတာ Union Eco 1ဆိုတာဒုတိယဂျီပြည်တော်စုညီငယ်ကြီးလက်ခံလာလောက်တော့ပါ Union Angkor Dusar Tataya Chain Nilaga မှာလောက်တော့ပါ။အခု UVD ဆွေနေကတော့ဆုရဒ Chain Nilaga မှာ Union Angkor ပေါ့ပြည်တော်စုတော်ကြီးရဲ့သုံးဝင်ဆွေနေသဘောတူမယ်လို့ပဲသူရွယ်ထားတာဖြစ်ပါလိမ့်မယ်။အဲ့တော့တိုင်းသားကြီးကတော့ဖေဖော်ဝါရီတိုင်းသားကြီးနဲ့ပတ်သက်ပြီးမန်းမုံရပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့မြင်တူးချင်းမြင်တာကတော့အချင်းကာလာကလည်းအကန့်တတအများသောရှိတဲ့အခါမှာမယ်မယ်ကသဘောတူညီချက်ရဖို့တော့ခဲယဉ်းနေမှာထင်ပါတယ်။ နင်္ဂ <noise> ရေ <Okay. S 2> းစ <noise> ွန်းနွယ်မဟုတ်ဘူးဆိုတာကယူပီတီစီမာရှိမှုရှိတဲ့အခင်းကျင်းကိုပဲပြောတာပါယူပီတီစီမာနင်္ဂရေးမဟုတ်အောင်စွန်းနွယ်ပဲပြောတာပါအဲဒါကလည်းပဲအကန့်အသတ်နဲ့အများကြီးရှိလိမ့်မယ်ထင်ပါတယ်ဧပြီလအတွင်းမှာဆိုညနေညလာကန်လောက်ချင်တာ哦ဟုတ်ကဲ့ဒါမဲ့လက်တွေ့မှာကတော့ကိုဗစ် -19 နဲ့ဒီလူလူလူရရာသီမဲ့စွန်းနွယ်တွေကရှုပ်ရှက်ဆိုင်အနေနဲ့လို့ထင်ပါတယ် လုံးလုံးတွေတော့မြောက်ပိုင်းစုဖွဲ့တွေနဲ့အစွမ်းနဲ့တာမန်ညှိနှိုင်းပေးနေတယ်တရုတ်ပြည်မှာကအခက်အခဲတွေဗိုင်းရပ်စ်ကိစ္စနဲ့ခက်ခဲရေးရှိနေတဲ့အချိန်မှာဒါဝိုဆွနိညှိနှိုင်းပေးမဲ့လူပြောင်းနေတယ်လို့ထင်ပါတယ်ဒါကြောင့်မို့အဲ့အခန်းကဏ္ဍတော်ရောစဲမှာတော့အချိန်ဆော့အောင်ပဲထင်ပါတယ်